မြန်မာနိုင်ငံမှာဆယ်စုနှစ်တွေနဲ့ချီပြီးစစ်တပ်ရဲ့အုပ်ချုပ်မှုအောင်အရေးမြစ်တွေနဲ့ကုန်သွယ်မှုတွေကိုလွဲမှားစွာစီမံခန့်ခွဲမှုတွေကြောင့်ရုံရင်းကျဆင်းနေတဲ့စီးပွားရေးကိုပြန်လည်ဥမော်လာစေဖို့အရက်သားအစိုးရကကြိုးပမ်းနေပါတယ်။ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံသူတွေအနေနဲ့အလုပ်ကိုင်ခွင့်လန်းတွေဖန်တီးပေးနိုင်မဲ့ကုန်ထုတ်လုပ်မှုလုပ်ငန်းတွေကိုအထူးအာရုံစိုက်လှုပ်ဆောင်ကြဖို့လဲအစိုးရသစ်ကတိုက်တွန်းနေတာပါ။အမေရိကန်သမ္မတဘရက်အိုဘားမားရဲ့အမိန့်နဲ့မြန်မာနိုင်ငံပေါ်တန်ခတ်အရေးယူမှုတားထားတာတွေကိုမကြာသေးခင်တုန်းကဖယ်ရှားပေးလိုက်တဲ့အတွက်လည်းမြန်မာနိုင်ငံရဲ့အထည်ချုပ်လုပ်ငန်းတွေဥမော်စာပြုလာနေတဲ့အကြောင်း VOA သတင်းထောက် Daniel D. Carteret ရဲ့သတင်းဆောင်မှာကိုတော့ကိုအောင်လွင်ကတင်ပြပေးပါလိမ့်မယ်ရှင်။ မြို့တော်ဒီမိုကရေစီဖွဲ့ချုပ် NLD ပါတီဦးဆောင်တဲ့အစိုးရကအလုပ်ကိုင်ခွင့်လန်းတွေအကြီးအကျယ်ဖန်တီးပေးနိုင်မှုညှို့မှန်းထားတဲ့ကုန်ထုတ်လုပ်ငန်းတွေကိုတိုးချဲ့ပြီးစီးပွားရေးအားကောင်းလာဖို့ရည်ရွယ်နေတာဖြစ်ပါတယ်။2015 ဘဏ္ဍာနှစ်မှာတုန်းကလည်းမြန်မာနိုင်ငံရဲ့ပြည်ပပို့ကုန်ဘဏ္ဍာဟာနှစ်ဆနီးပါးတိုးခဲ့ပြီးဒေါ်လာသန်းပေါင်း 1,100 လောက်ထိဖြစ်ခဲ့သလိုမြန်မာနိုင်ငံရဲ့ကုန်ထုတ်လုပ်ငန်းတွေမှာအဓိကကျတဲ့ထည်ချုပ်လုပ်ငန်းမှာတော့အမျိုးသမီးအများစုပါဝင်လူပေါင်း 3,800 လောက်အတွက်အလုပ်ကံတွေဖန်တီးပေးနိုင်ခဲ့တယ်လို့လည်းအပြည်ပြည်ဆိုင်ရာလူသမားအဖွဲ့ချုပ် ILO ကပြောပါတယ်။ကုန်ထုတ်လုပ်ငန်းတွေမှာလုပ်ကံနေသူတွေအတွက်အခွန်သက်သာဝင်ပေးမဲ့အစီအစဉ်တွေပါဝင်တဲ့ရင်းနှီးမြှုပ်နှံမှုဥပဒေအသစ်ကိုလည်းအစိုးရကမကြာသေးခင်ကပဲအတည်ပြုလိုက်သလိုနှစ်ပေါင်းများစွာအမေရိကန်ကစီးပွားရေးပိတ်ဆို့ဒဏ်ခတ်မှုတွေလည်းစက်တင်ဘာလထဲဖယ်ရှားပေးလိုက်တာကြောင့်နိုင်ငံတကာကလုပ်ငန်းတွေမြန်မာနိုင်ငံမှာဝင်ရောက်လုပ်ကိုင်နိုင်မဲ့အခွင့်အလမ်းတွေလည်းပေါ်ပေါက်လာနေပါတယ်။မြန်မာနိုင်ငံထည်ချုပ်လုပ်ငန်းရှင်များအသင်းကတော့2024ခုနှစ်လောက်ရောက်ရင်အလုပ်သမား1,500,000 လောက်ထိဖြစ်လာနိုင်တယ်လို့ခန့်မှန်းထားတဲ့အကြောင်းအတွင်းရေးမှူးဒေါ်ခန့်ခိုင်နွယ်ကပြောပါတယ်။ With that all these the interest, the will of the government side. လုပ်ငန်းရှင်တွေရဲ့စိတ်ဝင်စားမှုတွေအစိုးရဘက်ကစိတ်ဆန္ဒတွေတက္ကမှုတွေဖေရှားခဲ့တာတွေနဲ့အတူပုဂ္ဂလိကနဲ့ထည်ချုပ်လုပ်ငန်းရှင်တွေလုပ်ငန်းတွေတိုးချဲ့လုပ်ကိုင်လိုတဲ့ဆန္ဒတွေလည်းကြီးထွားလာမှာဖြစ်တဲ့အကြောင်းပြောဆိုသွားတာပါ။ဒါပေမဲ့လည်းစိန်ခေါ်မှုတွေကလည်းရှိနေသေးပါ။အစိုးရအနေနဲ့လုပ်ငန်းရှင်တွေအတွက်ကြိုတင်ခံမှန်းတွက်ချက်မှုတွေလုပ်နိုင်မဲ့စီးပွားရေးဆိုင်ရာမူဝါဒတွေချမှတ်ရမှာတော့နှေးကွေးနေစေဖြစ်တယ်လို့လည်းထည်ချုပ်လုပ်ငန်းရှင်တူဖြစ်တဲ့ဦးဆိုင်မောင်ကပြောပါတယ်။လူသမားခွင့်ရင်းနဲ့ကုန်ထုတ်လုပ်မှုမှာနိုင်ငံတကာစံတွေနဲ့အညီဖြစ်အောင်သူ့ရဲ့ကြားပြူထဲကျုပ်စေုံမှာပြည်ပအကူအညီနဲ့လုပ်ကိုင်နိုင်ပေမဲ့လည်းလုပ်ငန်းတော်တော်များများကတော့မြန်မာနိုင်ငံရဲ့အပြောင်းအလဲကြားမှာရုန်းကန်နေရဆဲပဲလို့ဆိုပါတယ် Before we are close but now we are more moving to the democratic countries ရှင်ကတိုင်းပြည်မှာတကားပိတ်ထားခဲ့ရကအခုကဒီမိုကရေစီနိုင်ငံဖြစ်ဥတီပြောင်းလဲလာပေမဲ့ပြဿနာတွေပေါ်လာရင်ဖြေရှင်းဖို့လူတွေမှာအတွေ့အကြုံမရှိကြသေးတဲ့အကြောင်းကြားပြူထဲကျုပ်စေုံမှာရှင်ဦးဆိုင်မောင်ပြောခဲ့တာပါစီးပွားရေးဖွံ့ဖြိုးမှုတွေအားကောင်းမှုစူးစမ်းနေရတဲ့မြန်မာနိုင်ငံမှာအုပ်ချုပ်ရေးပုံစံအသစ်နဲ့အသားကျအောင်ရုန်းကန်နေရတော့မယ်လို့လည်းအပြည်ပြည်ဆိုင်ရာလူ့သမားအဖွဲ့ချုပ် ILO ရဲ့မြန်မာနိုင်ငံဆိုင်ရာဒုတိယဆက်သွယ်ရေးအရာရှိဖိယာမိုင်ဖိချန်ဝေါ်စေကပြောပါတယ် It is simply because Myanmar never was a country that rules မြန်မာနိုင်ငံဟာတရားဥပဒေစိုးမိုးရေးအောက်မှာရှိခဲ့မှုတဲ့တိုင်းပြည်မဟုတ်ပါဘူးဒါကြောင့်လည်းဘာပဲလုပ်လို့ဥပဒေကအထက်မှာရှိမနေတတ်ပါဘူးဒီလိုကလုပ်ခဲ့တဲ့ကိစ္စတွေမှာဘာတစ်ခုမှအကိုကလည်းမရှိခဲ့ဘူးပါဘူးILO ကတော့အစိုးရနဲ့အတူအလုပ်သမားရေးရာဥပဒေတွေကိုလည်းရေးဆွဲနေပါတယ်။လက်တလုံးမှာတော့ပြီးခဲ့တဲ့နှစ်ထဲအနည်းဆုံးလုပ်ခလစာအဖြစ်တနေ့ကို$2.95နှုန်းသတ်မှတ်ထားတာကိုတိုးမြင့်ပေးဖို့တောင်းဆိုဆန္ဒပြတာတွေလည်းရှိနေပါတယ်။အလုပ်သမားသမဂ္ဂတွေကလည်းအဖွဲ့ဝင်တွေပေါ်အရေးယူခံရတာတွေပုံများလာနေတယ်လို့တိုင်တန်းနေကြသလိုအလုပ်သမားတွေကိုယ်တိုင်ကိုယ့်ရဲ့ရပိုင်ခွင့်ကိုနားမလဲတာအလုပ်ရှင်တွေအနေနဲ့လည်းပြဋ္ဌာန်းထားတဲ့စည်းမျဉ်းတွေကိုလိုက်နာဖို့ကြိုးပမ်းနေရတာလည်းရှိနေပါတယ်။ဒါကြောင့်လည်းမြန်မာနိုင်ငံမှာကုန်ထုတ်လုပ်ငန်းတွေအားကောင်းလာတာနဲ့အမျှထောင်နဲ့တောင်းနဲ့ချီတဲ့အလုပ်သမားတွေနဲ့မိသားစုတွေရဲ့လူနေမှုအဆင့်တန်းမြင့်မားလာစေဖို့အတွက်အလုပ်ရှင်အလုပ်သမားဆက်ဆံရေးရလည်းအဓိကအခန်းကဏ္ဍကပါဝင်နေတယ်လို့ဆိုရမှာဖြစ်ပါတယ်ခင်ဗျာ။